ိုင်းပွင့်ဖြူမျိုးနယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ကပွင့်ဖြူမျိုးနယ်အတွင်းမှာရှိတဲ့လေကိုင်းမြို့ဟောင်းဒေသပြည်သူလူထုတွေနဲ့တွေ့ဆုံပြီးရွေးကောက်ပွဲအောင်နိုင်ရေးနဲ့မဲဆွယ်စည်းရုံးရေးကိုဖေဖော်ဝါရီလ16ရက်နေ့ကပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံဟာ1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာဗြိတိရှ်ကိုလိုနီနယ်ချဲ့လက်အောက်ကဖက်ရှစ်ဂျပန်လက်အောက်ကလေကျွန်တော်တို့လွတ်မြောက်လာခဲ့ပါတယ်။အဲဒီတော့မြို့သားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းအပါဝင်အခုလိုတာဝန်တည်တဲ့လေကိုင်းမျိုးကလျှဲနေလေအောင်မင်းဆောင်မကြံကြီးလက်ပြည်သူလူအားလုံးရဲ့ပါဝင်မှုနဲ့လွတ်လပ်ရေးကိုရခဲ့တာ။ဒီတွေ့ဆုံပွဲကိုမကွေးတိုင်းမျိုးသားဒီမိုကရေစီဖွဲ့ချုပ်လူငယ်ကောင်းဆောင်တအူးဖြစ်တဲ့ကိုနေမျိုးကျော်ကဦးစီးကျင်းပခဲ့တာပါ။ဖဆပါလာအစိုးရကိုဦးဆောင်ပြီးကျွန်တော်တို့တိုင်းပြည်ကိုအုပ်ချုပ်ခဲ့ပါတယ်။အဲဒီတော့ဖဆပါလာအစိုးရကျင့်သုံးခဲ့တဲ့စနစ်ကဒီမိုကရေစီစနစ်ပါ။ဒီမိုကရေစီစနစ်ဟာဒီနေ့မှကျွန်တော်တို့တိုင်းပြည်ကပြည်သူလူထုကြားလို့တာမဟုတ်ပါဘူး။ကျွန်တော်တို့နဲ့စိတ်နေတဲ့စနစ်မဟုတ်ပါဘူး။ကျွန်တော်တို့လူမျိုးကဒီမိုကရေစီနဲ့တည်တွေ့ခွင့်ရခဲ့တယ်ဒီမိုကရေစီကိုကိုင်တွေ့ကျင့်သုံးခဲ့တယ်ဒီမိုကရေစီနိုင်ငံသားတွေဖြစ်ခဲ့ပါတယ်ဒါကြောင့်ဂုံတိတ်ခါရှိရှိယဉ်ကျေးတဲ့လူမျိုးတစ်မျိုးဆိုတာမြန်မာနိုင်ငံလူနိုင်ငံသားအားလုံးကိုကိုကူတောင်းပန်ထားဖို့လိုပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာပြည်သူလူထုအတွက်ယက်တည်နေတာဖြစ်ကြောင်းနဲ့ပြည်သူတွေဘက်ကလည်းအဖွဲ့ချုပ်နဲ့အတူရင်းရင်းနှီးနှီးလက်တွဲပူးပေါင်းဆောင်ရွက်ကြဖို့ကိုနေမျိုးကျော်ကတက်ရောက်လာတဲ့ဒေသခံလူထုကိုအခုလိုပြောသွားခဲ့ပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတိုက်ပွဲရာကပေါ်ပေါက်လာတဲ့ပါတီလားမနေ့တနေ့မှပေါ်လာတဲ့ပါတီလားပြည်သူတွေရဲ့ဒုက္ခဆင်းရဲမှုတွေကိုရှေ့တန်းကမမမမယက်တည်ခုခံကာကွယ်ရင်းမပြီးဆုံးသေးတဲ့ဒီမိုကရေစီရေးကိုကြိုးပမ်းဆောင်ရွက်တဲ့ပါတီလားတိုင်းပြည်အာဏာကိုလွယ်လွယ်လေးရအောင်ကြိုးပမ်းခဲ့တဲ့ပါတီလားတိုင်းပြည်အာဏာကိုလွယ်လွယ်လေးရအောင်ကြိုးပမ်းခဲ့တဲ့ပါတီလို့ပြောတိုက်ပွဲကြာပြည်သူရှေ့ရမမမမယက်တည်တဲ့ပါတီဆိုတာပြည်သူအလုံးသိဖို့လိုပါတယ်လွတ်လွတ်လပ်လပ်ထောက်ခံဖို့လွတ်လွတ်လပ်လပ်တွေ့ဆုံဖို့ရင်းရင်းနှီးနှီးပူးပေါင်းဆောင်ရွက်ဖို့အတွက်ဆိုရင်ဘယ်တင်းရောအုပ်ချုပ်ရေးမှုအမှဘယ်လက်လက်ကန်တပ်ဖွဲ့ဝင်အမှဘယ်နိုင်ငံရေးပါတီအမှဘယ်အစိုးရအာဏာပိုင်အဖွဲ့အစည်းအမှတားဆီးနှောက်ယှက်ဟန်တားခွင့်ရှိလားမရှိဘူးလားဒါကြောင့်မို့လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ပွင့်ပွင့်လင်းလင်းရင်းနှီးနှီးဆက်ဆံမှာနှွေးနှွေးထွေးထွေးပူးပေါင်းဆောင်ရွက်ပါလို့ကျွန်တော်တို့ကပြောချင်ပါတယ်ဝေးတိုင်းပွင့်ဖြူမြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ဟာဖေဖော်ဝါရီလ13ရက်14ရက်နဲ့15ရက်နေ့တွေမှာလဲပွင့်ဖြူမြို့နယ်အတွင်းကဒေသတွေမှာအခုလိုပြည်သူလူထုနဲ့တွေ့ဆုံပြီးစည်းရုံးရေးတွေဆောင်ရွက်ခဲ့တယ်လို့လည်းသိရှိရပါတယ်ခင်ဗျာ။